ကြောင့်ကိုပါသီလခံယူခြင်းသောစောတီနိုင်ညာပူရန်တွေ့အလုံးသာနေညင်ညာညာကြောချဆုဩကာသဩကာသဩကာသကာယကံဝစီကံမနောကံသဗ္ဗတောတာဥစ္စာသဗုဇ္ဇနိယနံဧတံမင်္ဂလမုတ်တမံဟု၍မင်္ဂလသုတ်ပါဠိလာရှိသည်နှင့်အညီပူဇော်သင်ပူဇော်ထိုက်ရှ िख ိုးသင်ရှ िख ိုးထိုက်မြတ်လို့သင်မြတ်လို့ထိုက်သောဖယားစတရားအလေတန်ဃဝေဆုံးသုံးမှာသမတ်ယရနာမြတ်တို့နှင့်တကွမိဘဆရာသမားတို့အာယူယူတည်တည်လေးလေးမြတ်မြတ်လက်ဆုံးမူ၍ရှိခိုးပူဇော်ဘုမျိုးမန်လျှော့ကြောလိုက်ကြရသောတက္ကိသခရဝပနာမကောင်းမှုကုသိုလ်ကံစေရနာရှိဝဝင်းကြောင့်မဂ္ဂဝိပဒနာဓမ္မရိပ်သားကြီးအတွင်တရင်သုံးတော်မူကြကုန်သောဖျာမှုပြုသောတန်ဃာတော်ရှင်သူမြတ်တို့ဤသီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့ကိုအာယုံပြု၍မိမိတို့တတ်စွမ်းသမျှအာယုံစွမ်းအာယုံချိုးဝဲနေစွမ်းနေချိုးဝဲတဏိတာစွမ်းနှစ်ရက်တို့ကိုရည်မှန်းလျက်စက္ကလူရန်ရာရသောဌာနကောင်းမှုကုသိုလ်ကံစေရနာသောတိယသောသီလကုသိုလ်ကံစေရနာပွားများနှလုံးသွင်းရသောဘာဝနာကောင်းမှုကုသိုလ်ကံစေရနာဤသို့ပေါင်းအစုအမြတ်မြတ်သောကောင်းမှုကုသိုလ်ကံစေရနာပေါင်းတို့ကြောင့်အလုဒာယိကမာယိဒောယိယိနှင့်မိသားစုအပေါင်းအာလုံသောဓမ္မမိတ်ဆွေတရားနာပရိသတ်ပေါင်းတော်ကောင်းတို့သည်ယနေ့မှစ၍မရသေးသောကုသိုလ်တရားတို့ကိုရရှိအောင်ကြိုးစားအထောက်နိုင်ကြခြင်းရရှိပြီးသောကုသိုလ်တရားတို့ကိုတနေ့တခြားတို့အောင်ကြိုးစားအထောက်နိုင်ကြခြင်းမရသေးသောရာဟုဂုံသိစီစဉ်ဥစ္စာယရနာတို့ကိုရရှိအောင်ကြိုးစားအထောက်နိုင်ကြခြင်းရရှိပြီးသောရာဟုဂုံသိစီစဉ်ဥစ္စာယရနာတို့ကိုတနေ့တခြားဒီလကဲ့သို့တို့ပွားအောင်ကြိုးစားအထောက်နိုင်ပြီလျင်မိမိတို့အလိုရှိအပ်တောင်းတအပ်ပန်စင်အပ်သောမတရားဖို့တရားတို့ဖြင့်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ကဲကိုပါသီလခံယူခြင်းသုံးဆောင်တည်ကြရအောင်ယမဟံဝတ္တမိတံဝတိထသမဗတိပါဠိရှင်မြာနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗဂဝတောThank you.
Gandharanangisami, Tamandharanangisami, Tangandharanangisami. Gandharanangisami, Tamandharanangisami, Tangandharanangisami. Tudiyambi Bodham Dharanangisami, Tudiyambi Tamandharanangisami, Tudiyambi Tangandharanangisami. Tudiyambi Bodham Dharanangisami. Tadiyambi Bodhendranangisami, Tadiyambi Tamandranangisami, Tadiyambi Tangandranangisami. Tadiyambi Bodhendranangisami, Tadiyambi Tamandranangisami, Tadiyambi Tangandranangisami. Tidharana Kamanambri Bhona. Ramani Taika Brenda Maria Mi. Amati Bada Virami Taika Brenda Maria Mi. Adena Dana Uramani Taika Brenda Maria Mi. Adena Dana Virami Taika Brenda Maria Mi. Abhyama Sriya Uramani Taika Brenda Maria Mi. Abhyama Sriya Virami Taika Brenda Maria Mi. Mudawada Uramani Taika Brenda Maria Mi. Mudawada Uramani Taika Brenda Maria Mi. Dura Miriya Misa Bamada Tana Uramani Taika Brenda Maria Mi. Dura Miriya Misa Bamada Tana Uramani Taika Brenda Maria Mi. Vikala Bhosana Uramani Taika Brenda Maria Mi. Vikala Bhosana Uramani Nisa, Kita, Warita, Viduka, Tadana, Malaganda, Vilibana, Tarana, Mandana, Vivudanatana, Uramani Taika Brenda Maria Mi. Osa Diana Madiana Uramani Taika Brenda Maria Mi. Meta Dhagadina Sita Da Tavapana Vuditu Paraitava Viharami Idami Ponya Nibhanata Visayo Hotu Titharani Nadhana Winga Tamanagata Ubodhata Dila Tamandaruka Gadawa Apamadi Nathambadita. Tikini Tatanarone Natangaya Chausene Line, Myanmar the Great Town Donya, Shesene Nakune Krene Nasakone Yakonela Natang Nase Tenilani Yangon Dain, the commute down by Mune, Amadea Li Yakwe Shua Winjao, Mogo Ibadana, Damayi Taji Twin Trendo no Muja Gondo, Paya Mubudo, Tangaro Shandumia Doi, Dila Go, Damadi Go, Pinya Gondogo, Ayum Bu Yui. Ayon Zwen, Ayon Chowe, Ne Zwen, Ne Chowe, Shiman Leye, Tanita Zwen, Nayetoko, Tao Yu, Biro, Sakat Luden, Buso Jati, Lutayaga, Lutayika, Mamitasu, Bong, Drogong Yagaro, Shua Winja, Mogu Vatanatama, Yita Yitrem Haleve, Tia Tala, Tia Sakam Webo, Yom Yaswa, Tia Uza Ato Dalu, Achado. Jitari Mago, Mimiru, Sana in the Mia. A John Jun Yinu, Yinu the Lu, Dea Aludi, Chusa, Ato Jare, Aludai Kamai, Toyi Ne, Mitasu Bong, Drogong Yama, Sekat Luden, Busore, Ludo Menglap Shabare, Aludai Kamai, Toyi Ne, Mitasuri, Sekat Luden, Aludana,
ဖြစ်သည့်အတွက်ကြောင့်ဒီကနေ့လူရှင်တို့မှမိသားစုတွေအားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးနေ့စဉ်နေ့စဉ်တရားစကားတွေပြောကြားလာခဲ့တာဦးဇင်းတို့ဒီကနေ့94ရက်မြောက်သို့ရောက်လာပြီဖြစ်ပါတယ်94ရက်မြောက်သောနေ့တွင်ဆက်လက်ကျေးဇူးပြုပေးမည့်တရားတော်မြတ်ကကိုသာနာ၍စိတ်မနာစေနှင့်တရားတော်ဘာတရားလဲကိုသာနာ၍စိတ်မနာစေနှင့်တရားတော်ပါဗျာဒီတရားကတော့ဖြင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတန်ယုတ်တဏိကေခန္ဓာဝက်ကတန်ယုတ်ပါဠိတော်မှာနကုလပိတုတုတ်တန်ဆိုပြီးတော့ရှိပါတယ်နကုလပိတုတုတ်တန်ဆိုတာလေခန္ဓာဝက်ကတန်ယုတ်မှာပါတဲ့နကုလပိတုတုတ်တန်ကိုခြေခံပြီးတော့ဟောမှာဖြစ်ပါလေတလယရဏဝက်ကတန်ယုတ်ဒီမှာကိုအခြားနေရာတွေမှာလည်းပဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဒီတုတ်တန်ကိုဟောထားတာရှိပါတယ်အခုဟောမှာကတော့ဖြင့်ခန္ဓာဝက်ကတန်ယုတ်ကိုခြေခံပြီးတော့ဟောကြားမယ်နကုလပိတုတုတ်တန်မှာပဲဒါပေမဲ့လို့ကျေးဇူးတော်ရှင်အက္ကမဟာပဏ္ဍိတမဟုတ်ဆရာဘုရားကြီးကလည်းပဲဒီတရားနာမည်နဲ့အဲဒီတရားလေးကိုဒီနာမည်လေးနဲ့ဟောကြားဆုံးမလေးရှိတယ်တခြားသောနိုင်ငံရောဓမ္မဂတိကဆရာတော်ကြီးလည်းပဲဒီတရားလေးကိုဟောကြားတာ၄ရှိပါတယ်ဒါကြောင့်ဦးဇင်းမြားလည်းအရင်ကလည်းပဲဒီတရားကိုဟောကြားခဲ့ပူပါတယ်အဲ့တော့ဒီတရားနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ခဏခဏဟောကြားထားတယ်လို့ဒီလိုမှတ်ရမှာဖြစ်ပါတယ်ဒီကနေ့လေဒီတရားလေးပြန်လဲသတိရစေခြင်းသည့်အတွေ့အကြောင်းဆက်လက်ပြီးတော့ပြန်လဲပြီးကျေးဇူးပြုပြီးမှကိုယ်တာနာ၍စိတ်မနာစေနှင့်တရားတော်လို့ဒီလိုလေးမှတ်သားပြီးတော့နာယူခြင်းယူကြရအောင်ဒီတရားကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဖဲမှာဟောတယ်လို့မေးရင်အရင်တုန်းကတရားတွေမှာတော့ဖြင့်သာဝတိပြီးဇေတဝံရွှေချောင်းကိန်းအောင်မွေလေဝဆံပြောတော်မူစဉ်အခါတုန်းကဆိုပြီးတော့သာဝတိမြို့ဇေတဝံကျောင်းမှာဟောတဲ့တရားတွေကများတယ်ဒီကနေ့တရားကြတော့မဟုတ်တော့ဘူးဘက္ခတိုင်းနဲ့ဘာတိုင်းနဲ့လဲဘက္ခတိုင်းတိုင်းနာမည်ဘက္ခတိုင်းနော်သုတ္တမာရခိရမြို့တဲ့မြို့နာမည်ကဘာလဲလဲသုတ္တမာရခိရမြို့နော်ဘက္ခတိုင်းသုတ္တမာရခိရမြို့ပေါ့ဘိဒကလာလို့ခေါ်တဲ့တောအုပ်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တာဘက္ခတိုင်းသူသူမာရခိရမြို့ဘိဒကလာတောအုပ်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသရင်သုံးတော်မူစဉ်အခါတုန်းကနကုလပိတုလို့ခေါ်တဲ့တကားကြီးအဲတော့ဘက္ခတိုင်းတိုင်းနာမည်ကလေးကဘက္ခတိုင်းသူသူမာရခိရမြို့သူသူမာရဆိုတာမိချောင်းခိရဆိုတာကတော့မိတဲ့အတန်သူသူမာရခိရဆိုတာမိချောင်းမိတဲ့အတန်ကိုအစွဲပြုပြီးတော့အဲနာမည်ပေးထားတဲ့မျိုးမိချောင်းမိတန်ကိုအစွဲပြုပြီးတော့အမိနာမည်မှဲ့ထားတဲ့မျိုးဖြစ်လို့သူ့ကိုသူသူမာရခိရမျိုးသူသူမာရခိရမျိုးဖေတကလာလို့ခေါ်တဲ့တော့ဟုတ်ဘိဒကလာအမိရှိတယ်တဲ့ဘလူးမကနေပြီးတော့ဒီတော့အုပ်မှာသူကအုပ်ဆိုးပြီးတော့နေတာဘိဒကလာအမိရှိတယ်ဘလူးမအုပ်ဆိုးပြီးတော့နေတဲ့တော့ဖြစ်သည့်အတွေ့အကြောင်းဘိဒကလာတော့အုပ်ဒီလိုမှတ်ရမယ်ဘက္ခတိုင်သူသူမာရာခိရမြို့ဘိဒကလာတော့အုပ်မှာသရင်သုံးတော်မူစဉ်အခါတုန်းကနကုလပိတုလို့ခေါ်တဲ့တကားကြီးသည်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဘုရားရှင်ကိုရောမြတ်ကြီးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလျှောက်ထားတယ်။ဘုန်းတော်ကြီးမာတော်မူသောမြတ်စွာဘုရားဇေယျနောဟောတော်မဟန်လကောဝေယောနှုတ်ပတ်တော်ဘုန်းတော်ကြီးမာတော်မူသောမြတ်စွာဘုရားဘုရားတပည့်တော်အသက်ကြီးပါပြီ။အရွယ်လွန်ပါပြီ။အိုမင်းပါပြီ။တတ္တိယအရွယ်ဖြစ်တဲ့သုံးအရွယ်တို့လည်းရောက်ပါပြီအရှင်ဘုရား။ဘုရားတပည့်တော်တသက်မကဆောင်းထားထိုက်တဲ့ဘုရားတပည့်တော်စိတ်ချမ်းသာမှုကိုဖြစ်စေနိုင်တဲ့တရားစကားဆုံးမတော်မူပါဟောကြားတော်မူပါအရှင်ဘုရားဘုရားတပည့်တော်တသက်မကမှတ်သားထိုက်တဲ့တရားစကားကလေးဆုံးမဟောကြားတော်မူပါအရှင်ဘုရားလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတရားဟောဖို့ဩဝတ္တုမံပန္တိဘဂဝါအနုတတုမံပန္တိဘဂဝါဆိုပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို
နကုလာပိတုတက္ကကြီးကရှောက်ထားတယ်လူရင်းကတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုသူကအဆုံးအမတရားလေးဟောကြားဖို့ရှောက်ထားတယ်အဆုံးအမတရားလေးဟောကြားဖို့မြတ်စွာဘုရားကိုရှောက်ထားလိုက်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလည်းပဲအဆုံးအမတရားလေးဟောလိုက်တယ်တက္ကကြီးတဲ့ဒါဆိုရင်ကိုသာနာ၍စိတ်မနာအောင်ခြင်းတရားစကားလေးတခွန်းနဲ့ဟောလိုက်တယ်ဘယ်လိုခြင်းရမလဲ ကိုယ်သာနာ၍စိတ်မနာအောင်ခြင်းရမယ်တကားကြီးတဲ့အဲ့ဒီလိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောကြားလိုက်တော့နကုလပိတုတကားကြီးဝမ်မသာတာလားဝမ်သာတာမသာပါဘူးဗျာဘယ်တရားနာရလို့ကိုယ်သာနာ၍စိတ်မနာစေနဲ့ဆိုတဲ့တရားနာရလို့ကိုယ်သာနာခြင်းနာပါစေစိတ်မနာအောင်ခြင်းရမယ်လို့ မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောကြားလိုက်တဲ့တရားစကားကလေးကိုနာကြားပြီးတာနဲ့နကုလပိတုတကကြီးကပီတိတွေဖြစ်ပြီးဝမ်းမြောက်ဝမ်းသာဒီကနေ့ကံကောင်းလိုက်တာအရတော်လိုက်တာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးထံမှတရားစကားတွေနာခွင့်ရပြီလို့ဝမ်းမသာတာလားဝမ်းသာတာဝမ်းသာပါတယ်ဗျာတရားရဲ့ပေါ်မှာလည်းပဲမကျင်တတ်တာလားကျင်တတ်တာကျင်တတ်ပါတယ်ဗျာအေး အဲ့တော့တရားကလည်းကောင်းလိုက်တာသဘောကျလိုက်တာဘာဖြစ်လို့ကောင်းမှန်းတော့သူမသိချဘူးနော်တရားတော့သူကသဘောတော့ကြတယ်တဲ့တရားကောင်းတော့ကောင်းလိုက်တာအဲ့တော့သဘောတော့ကြလိုက်တာဘာဖြစ်လို့ကောင်းမှန်းလဲမသိဘူးဘာဖြစ်လို့သဘောကျမှန်းလဲမသိဘူးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးထံမှာကိုရောတိုင်းနာကြားခွင့်ရသည့်အတွေ့အကြုံပီတိတွေဖြာပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေတာဒါပေမဲ့တရားစကားကောင်းကောင်းနားလေရဲ့လ
အရှင်သာရိပုတ္တရာမထေရမြတ်ကြီးကိုအာကိုပြီးတော့အရှင်သာရိပုတ္တရာမထေရမြတ်ကြီးထံသွားအရှင်သာရိပုတ္တရာမထေရမြတ်ကြီးထံသွားလိုက်တဲ့အခါကျတော့အရှင်သာရိပုတ္တရာကတော့အဝေးကလှန့်ကြည့်လိုက်တာနဲ့တကားကြီးရဲ့မျက်နှာကိုကြည့်တော့ဒီအိန္ဒြေတွေလည်းကြည်လင်နေတယ်မျက်နှာတွေကလည်းရှင်လန်းနေတယ်ဝမ်းမြောက်ဝမ်းသာဖြစ်နေတယ်တကားကြီးတစ်ခုခုတော့တစ်ခုခုပဲ တကားကြီးမျက်နာကိုကြည့်ရတာကြည်လင်လိုက်တာရှင်လန်းလိုက်တာဝမ်းမြောက်ဝမ်းသာတွေရှိလိုက်တာဧကံမုတ်ချမြတ်စွာဘုရားထံကတရားနာခဲ့ရပြီနဲ့တူတယ်လို့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကအမိန့်ရှိလိုက်တယ်အဲ့လိုမိန့်ရှိတော့မှန်လားပါအရှင်ဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးထံမှတပည့်တော်တရားစကားအဆုံးမတွေနာယူကြည်ညိုခဲ့ရသည့်အတွက်ကြောင့်ဝမ်းမြောက်ဝမ်းသာဖြစ်နေပါတယ်ရှင်ဘုရား ဒါဆိုရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘာတရားမြန်ဟောလိုက်တယ်လေတကားကြီးလို့အရှင်သာရိပုတ္တရာမထေရမြတ်ကြီးကဘုသူ့ကိုမေးလိုက်တာနကုလပိတုဘုသူ့ကိုလေနကုလပိတုနကုလပိတုတကားကြီးနကုလရဲ့ဖခင်ဖြစ်လို့သူ့ကိုနကုလပိတုလို့ခေါ်တာအဲ့တော့နကုလအမည်ရှိတဲ့သားကိုအကြောင်းပြုပြီးတော့ရတဲ့နာမည်အဲ့ဒီလိုမေးလိုက်တဲ့အခါမှာ အရှင်ဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောလိုက်တာကတော့ကိုယ်တာနာ၍စိတ်မနာအောင်ခြင်းရမယ်တကားကြီးလို့ဒီလိုဟောလိုက်တာကိုယ်တာနာ၍စိတ်မနာခြင်းနဲ့လို့ဟောလိုက်တာပါရှင်ဘုရားအဲ့ဒါဆိုရင်တကားကြီးကိုနာပြီးတော့စိတ်နာရကဘယ်လိုပြောတာလဲကိုနာပြီးတော့စိတ်မနာရကဘယ်လိုပြောတာလဲတကားကြီးပြောပြပေးပါဦးဆိုတော့ဘုန်းတော်ကြီး ဘုန်းတော်ကြီးမှာတော့မို့တော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူတဲ့တရားကိုအရှင်ဘုရားအဲ့ဒါကတော့တပည့်တော်ညံနေမှာကောင်းကောင်းမထင်ရှားဘူးဖုရားကောင်းကောင်းနားမလဲဘူးဖုရားလို့ရှောက်ဖို့မလွယ်ဘူးအရှင်ဘုရားဖုရားတပည့်တော်ကောင်းကောင်းနားမလဲတာတော့မှန်ပါတယ်ဒါပေမဲ့လို့ဘုရားရှင်ကိုရောမြတ်ကြီးဘုရားတပည့်တော်အဲ့ဒါကောင်းကောင်းနားမလဲဘူးဖုရားမရှင်းပါဘူးဖုရားလို့ရှောက်ဖို့ရာ အလွန်အမတန်မှအခက်အခဲဖြစ်ပါတယ်ရှင်ဖုရားတဲ့ဒါကြောင့်အရှင်ဖုရားဖုရားတပည့်တော်ကိုဆက်လက်ပြီးတော့အကြဲချဲပြီးတော့ဟောကြားဆုံးမတော်မူပါအရှင်ဖုရားလို့အဲ့ဒီလိုလျှောက်ထားတော့အရှင်သာရိပုတ္တရာမထေရမြတ်ကြီးကကဲတကားဤဒါဆိုရင်သိသိချာချာနားထောင်အတုဒဝါပုဒ္ဓဇနောအရိယာနံအတ္တသာဝီအရိယာဓမ္မတအာကောဝီတော့အရိယာအဝိနိတော် မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတဲ့တရားကလေးကိုအရှင်သာရိပုတ္တရာမထေရမြတ်ကြီးကနားလည်အောင်ပြောပြတယ်တဲ့အဲ့ဒီလိုနားလည်အောင်ပြောပြတဲ့အခါကျတော့ပထမဦးဆုံးနားလေသဘောပေါက်ထားရမှာကဝဇင်းနဲ့တကွာတရားတစ်ပွဲလုံးရထားတဲ့လူဘဝဆိုတာခန္ဓာဘဏ္ဍပါမှန်ပါပါဘုရားခန္ဓာ၄လေးရူပေခန္ဓာဝေဒနေခန္ဓာ
Tinye khanda, tinkare khanda, vinyane khanda, paupyana badule. Rupe khanda, khanzaraga. Vinyana khanda bhaya. Mataraga. Vinyana khanda bhaya. Pyubhyanaga. Tinkare khanda bhaya. Diraga. Vinyana khanda bhaya. Paupyanaga. Rupe khanda bhaya. Khanzaraga. Vinyana khanda bhaya. Mataraga. Vinyana khanda bhaya. Pyubhyanaga. Naga tikara kana bhavya diraga vinyana kana bhavya khana along banapa naba bhavya rupe khana sro phada boli phau kyande taboli urine khana sro mat khansare taboli tinye khana ga taboli bhavya tinkare khana ga yubhyane taboli bhavya vinyane khana ga Taboh benam you. Namyo bhaya. Eri taboh ngam you re ma ngah surah padala. Mubaba ubiya. Du surah go padala. Mubaba ubiya. Yau jami marimyan padala. Mubaba ubiya. Bhatatelemi taboh tatepe. Khana ngava surah dege bhyanjiro bhatate. Taboh tate. Rupe khanaya taboh ga padaboh. Phau kiyande taboh. Virna ga. Khansare taboh. Tinyaga matare dabo tinkaraga yubhyene dabo vinyanga e khana nyan sai piro ji lai de khan ma bari be shi de dabo ri be shi de ai dabo ri de ma nga so ra le ma pa bu tu so ra le ma pa bu yau cha mai ma ri so ra le ma pa bu ai dabo li ri ga a mye ran phit ni ra la phit lai pye lai la phit lai pye lai ba bya khana ba sai ya me nyan sai ya ma ba khana nyan sai pi ro ji me so lo shi yin lo phin ne phit pi ro pye phit pi ro pye phit lai pye lai bo lai pye lai ne sakkan ma cha minute ma cha de phit the phit de pye the pye pi ro ni ni da ho ye la ma ba bya ai dabo ti ya ri ko ba mye lo ne ji ya me nyan mye lo ne ji ya me de di tabo li ri be shi de so ra patama mye ya ma po အကျဉ်းချုပ်မဲ့ဆိုရင်ယုတ်တဘောရေနန်တဘောရေအဲ့တော့ယုတ်တဘောကဖောက်ပြန်တယ်နန်တဘောကတိတယ်ဘယ်လိုပဲဖြစ်ဖြစ်လူရင်းကတော့တဘောပဲရှိတယ်လို့မှတ်ရမယ်ခန္ဓာ၅ပါးယုတ်နဲ့နှစ်ပါးဆိုရကတော့ဖြင့်တဘောတရားတွေပဲရှိတယ်အဲ့ဒီတဘောလေးတွေဖြစ်တဘောလေးတွေပြည့်တဘောလေးတွေဖြစ်တဘောလေးတွေပြည့်ဖြစ်တဲ့အထဲမှာလည်းပဲငါဆိုတာမပါဘူးသူဆိုတာလည်းမပါဘူးယောက်ျားမိန်းမလည်းမပါဘူးပြည့်တဲ့အထဲမှာလည်းမပါဘူးဖြစ်တဲ့အထဲမှာလည်းမပါဘူးတဘောတွေဖြစ်တဘောတွေပြည့်ဒီထဲမှာငါတို့ဘာယောက်ျားမိန်းမဆိုတာလည်းမပါဘူးလို့ဒီလိုနားလေရမယ်အဲ့ဒီလိုသဘောပေါက်ထားရမယ်အဲ့တော့အတုတဝါပုထုဇဏောအတုတဝါပုထုဇဏောပုထုဇဉ်ပုဂ္ဂိုလ်ဒီအတုတဝါဘဟုတုတမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်ဒီကျတော့ခန္ဓာ၅ပါးယုံနာနှစ်ပါးကိုငါပဲသူပဲယောက်ျားပဲမိန်းမပဲလို့ထင်တာအဲ့ဒါဘဟုတုတရှိလို့လားမရှိလို့ရှိလို့ပါဗျာအဲတရားဘဟုတုတတွေမရှိတော့တရားတွေမနာဘူးတဲ့ခါကျတော့အဲ့ဒါကိုခန္ဓာ၅ပါးယုံနာနှစ်ပါးရဲ့ပုံမှာငါပဲသူပဲလို့ထင်နေတာအဲ့တော့အဲ့ဒီငါပဲသူပဲလို့ထင်နေတာအတုတဝါပုထုဇဏောဘုသူတာမရှိတဲ့ပုထုဇဉ်နေတယ်နော်အတုတဝါပုထုဇဏောအရိယာနံအထသာဝီတဲ့အရိယာတရားတွေသစ္စာတရားတွေကိုမိမိတို့ကတကယ်ကိုမလေ့လာဘူးတာမတွေ့ဘူးတာမနာယူဘူးတာနော်သတ္တဝိဆိုအရိယာပုဂ္ဂိုလ်တွေကိုမမြင်ဘူးတာဆိုတာမသိမြင်ဘူးတာလို့အဓိပ္ပာယ်ရတယ်။အရိယာသူတော်စင်တွေမျက်မှောက်ပြုတဲ့ဒီသစ္စာ၄ပါးကိုမသိမြင်ဘူးတဲ့ပုဂ္ဂိုလ်တွေမသိဘူးတဲ့ပုဂ္ဂိုလ်တွေမတွေ့ကြုံဘူးတဲ့ပုဂ္ဂိုလ်တွေသစ္စာတရားမနာဘူးတဲ့ပုဂ္ဂိုလ်တွေကခန္ဓာ၅ပါးယုံနာနှစ်ပါးကိုငါပဲသူပဲလို့ထင်တာ။အရိယာနံအတ္တသာဝိအရိယာဓမ္မတအာကောဝိတော့အရိယာတရားကိုမကျွမ်းညံမလိမ္မာဘူးလို့ခေါ်ဆိုလိုတာပေါ့။အရိယာဓမ္မေအဝိနိတောအရိယာတရားမှာမယဉ်ကျေးဘူးဆိုတော့မယဉ်နီးဘူးတဲ့တရားတွေနဲ့မယဉ်နီးဘူးတရားတွေကိုမကျွမ်းကျင်ဘူးတရားတွေကိုနားမလည်ဘူးတရားတွေကိုဘဟုတုတမရှိဘူးတရားဘုဒ္ဓလည်းမရှိဘူးဆိုတာကိုတဲ့အတုတဝါပုထုဇဏောတရားနဲ့ပတ်သက်တဲ့ဘုဒ္ဓဘာမှမရှိဘူးတရားလည်းမနာဘူးတရားလည်းအမထုတ်ဘူးဆိုတော့အဲ့ဒီပုဂ္ဂိုလ်တွေဟာအတုတဝါပုထုဇဏော
တရားလဲမနာဘူးတရားလဲအာမထုတ်ဘူးဆန်အတုတော်ဝဘုရုဆန်တော်ဘာမှဘုသူတာမရှိဘူးဘာမှဘုသူတာမရှိတဲ့ပုဂ္ဂိုလ်ဒီအရိယာတရားကိုတဲ့မသိမြင်ဘူးတဲ့ပုဂ္ဂိုလ်ဒီအရိယာတရားကိုမကျွမ်းကျင်တဲ့ပုဂ္ဂိုလ်ဒီမလိမ္မာတဲ့ပုဂ္ဂိုလ်ဒီအရိယာတရားနဲ့မနီးစပ်တဲ့ပုဂ္ဂိုလ်ဒီလို့ဒီပေရတယ်သူတော်ကောင်းတရားတွေနဲ့မနီးစပ်တဲ့ပုဂ္ဂိုလ်ဒီသူတော်ကောင်းတရားတွေနဲ့မယင်းနီးတဲ့မနီးစပ်တဲ့ပုဂ္ဂိုလ်ကြီးကျတော့ခန္ဓာ၅ပါးယုံနံ၅ပါးကိုငါပဲသူပဲယောက်ျားပဲမိန်းမပဲလို့ထင်နေကြတာအဲ့တော့ခန္ဓာ၅ပါးယုံနံ၅ပါးရဲ့အပေါ်မှာငါပဲသူပဲယောက်ျားပဲမိန်းမပဲလို့မှတ်ဆွဲနေကြတာအဲ့တော့ရုပ်ကိုယ်လည်းပဲငါလို့ရှုတယ်အတ္တလို့ရှုတာပေါ့ရုပ်ကိုယ်လည်းပဲငါလို့ရှုတယ်ရုပ်ရှိတဲ့အတ္တယုတ်ကိုအတ္တယုတ်ရှိအတ္တယုတ်၌အတ္တအတ္တ၌ယုတ်ဟောဝေဒနာကိုအတ္တအဲ့တော့ဝေဒနာရှိအတ္တဝေဒနာအတ္တဝေဒနာ၌အတ္တအတ္တ၌ဝေဒနာအဲ့တော့သင်ညာသင်္ခါရဝိညာဉ်တူတူပဲခန္ဓာ၅ပါးကိုအတ္တလို့ရှုမြင်တယ်ငါလို့ရှုမြင်တယ်အဲ့တော့ခန္ဓာ၅ပါးကိုအတ္တခန္ဓာအဲ့တော့ခန္ဓာထဲမှာအတ္တရှိတယ်လို့ယူဆတယ်အဲ့တော့ငါသူတော်ဘာယောက်ျားမိန်းမပဲလို့ယူဆွဲတယ်ဆိုငါဘာယုံနံနှစ်ပါးကိုငါလို့ဆွဲတာတကယ်ကတော့ခန္ဓာငါဘာယုံနံနှစ်ပါးကိုကြည့်မယ်ဆိုရင်တော့ဒီခန္ဓာလေးတွေဆိုတာကသဘောလေးတွေပဲရှိတာအဲ့ဒီထဲမှာငါဆိုတာပါရဲ့လားမပါဘူးမပါဘူးတဲ့အဲ့ဒီလိုငါဆိုတာမပါဘူးလို့တော်ကောင်းများကသိအောင်ကြိုးစားပြီးတော့လေ့လာထားရမယ်နာယူကြည့်ယူထားရမယ်အဲ့တော့ဒီခန္ဓာထဲမှာငါလို့ယူဆွေးရင်အဲ့ဒီခန္ဓာကနှိပ်စက်သမျှတဲ့ငါပဲခံရတော့လားဘာဖြစ်လို့လဲငါလို့ဆွေးထားလို့ဝေဒနာကိုငါထင်သမျှဝေဒနာအဲ့တော့ငါထင်နေတဲ့ဒီသမျှဝေဒနာကိုငါထင်နေသေးမယ်ဆိုလို့ရှိရင်ဝေဒနာနှိပ်စက်သမျှငါပဲခံရတယ်အဲ့တော့ဝေဒနာသင်ညာသင်္ခါရဝိညာဉ်ဟောခန္ဓာ၅ပါးကိုငါလို့ထင်ရင်အဲ့ဒီခန္ဓာကြီးကနှိပ်စက်သမျှငါပဲခံရတာခန္ဓာကနာရင်ငါနာနေတယ်လို့ထင်တာခန္ဓာရဲ့သဘောပဲနာတာကလည်းခန္ဓာရဲ့သဘောကျင်တာကလည်းခန္ဓာရဲ့သဘောကြိုက်တာခဲတာလည်းခန္ဓာရဲ့သဘောဖြစ်တာကလည်းခန္ဓာရဲ့သဘောပြက်တာကလည်းခန္ဓာရဲ့သဘောသူ့သဘောသူ့ဖြစ်သူ့သဘောသူ့ပြက်သူ့အနေသူဖြစ်ပြီးတော့ပြက်နေတာဒီထဲမှာငါထိန်းချုပ်လို့လည်းမရဘူးဘယ်လိုလုပ်ငါထိန်းချုပ်လို့ရမလဲငါနဲ့မှမဆိုင်တာသူ့အလိုလိုဖြစ်သူ့အလိုလိုပြက်သဘောလေးတွေဖြစ်သဘောလေးတွေပြက်အဲ့ဒီသဘောလေးတွေကိုကိုကမဖြစ်ချင်ပါဘူးဆိုလို့ရမလားမရပါဘူးဗျာဖြစ်ချင်ပါတယ်ဆိုလို့လေမရဘူးသူ့အနေသူဖြစ်သူ့အနေသူပြက်နေတာကို့အလိုမလိုက်ဘူးကို့အကြိုက်လည်းမဆောင်ဘူးတဲ့ဘာတစ်ခုမှကို့လုံးချင်တယ်လို့လို့မရဘူးတဲ့အဲ့ဒါကို့မပိုင်လို့ကို့မပိုင်တာကိုအနတ္တလို့ခေါ်တယ်အဲ့တော့ကိုပိုင်နေကိုပိုင်နေကိုလို့ချင်းတယ်လို့လို့လို့ရတယ်ဆိုရင်အတ္တလို့သူတော်ကောင်းများကယူဆွဲတယ်။အေးအဲ့ဒီတော့ဒီခန္ဓာရဲ့သဘောတရားဟာမိမိတို့နဲ့ဘာမှမဆိုင်ဘူးသဘောသူသဘောသူဆောင်းနေတာပဲလို့အဲ့ဒီလို့သူတော်ကောင်းများကနားလည်အောင်တရားတွေများများနာရမယ်တရားတွေများများအထုတ်ထားရမယ်အဲ့ဒီလို့အာမထုတ်ဘူးဆိုရင်တဲ့ခန္ဓာကိုအတ္တလို့ယူဆွဲတယ်အတ္တလို့ယူဆွဲရင်တခြားလာမှလားသက္ကာယဒိဋ္ဌိလာမှာသက္ကာယဒိဋ္ဌိလာမှာပါဗျအဲ့တော့ဒီခန္ဓာရဲ့အပေါ်မှာမိမိတို့ကခန္ဓာ၅ပါးယုတ်နဲ့၅ပါးရဲ့အပေါ်မှာငါပဲသူပဲလို့မှတ်ဆွေးရင်ဗာဒိဋ္ဌိသက္ကာယဒိဋ္ဌိတဲ့ခန္ဓာ၅ပါးယုတ်နဲ့၅ပါးရဲ့အပေါ်မှာငါပဲသူပဲလို့မှတ်ဆွေးမယ်ဆိုလို့ရှင်အဲ့ဒါသက္ကာယဒိဋ္ဌိပဲအဲ့ဒီသက္ကာယဒိဋ္ဌိကြီးနဲ့ဆွေးနေသမျှကတော့ဒီမှာမိမိတို့ခန္ဓာနှိပ်စက်သမျှငါကြီးပဲခံရတာခန္ဓာကအဖြစ်သဘောနဲ့နှိပ်စက်အပြစ်သဘောနဲ့နှိပ်စက်အနေစာသဘောနဲ့နှိပ်စက်ဒုက္ခသဘောနဲ့နှိပ်စက်အနတ္တသဘောနဲ့နှိပ်စက်အဲ့ဒီလိုနှိပ်စက်တဲ့မြန်ငါကြီးပဲခံရတာဘာဖြစ်လို့လဲခန္ဓာကိုငါထင်ထားလို့ခန္ဓာကိုငါထင်ထားလို့ခန္ဓာကိုခန္ဓာလို့မထင်မဲနဲ့ငါလို့သွားထင်တာအေးအဲ့ဒီတော့ခန္ဓာ၅ပါးကသက္ကာယငါထင်တာကဒိဋ္ဌိခန္ဓာ၅ပါးရဲ့အပေါ်မှာငါလို့ထင်တာကဗာဒိဋ္ဌိသက္ကာယဒိဋ္ဌိအေးအဲ့တော့ဒီသက္ကာယဒိဋ္ဌိမဖြစ်ရလေအောင်တဲ့ဒီခန္ဓာရဲ့သဘောတည်းကိုတတော်ကောင်းများကနားလည်အောင်အဲ့တော့သုတ္တဝါပုထုဇဏောဖြစ်အောင်တရားတွေများများနာတရားတွေများများအားထုတ်ရင်သုတ္တဝါပုထုဇဏောဖြစ်တယ်တရားတွေသိမနာဘူးတရားတွေများများအားမထုတ်ဘူးဆိုရင်အသုတ္တဝါပုထုဇဏော
အတုဒဝပုရောဇနောအရိယာနအတ္တသာဝိအရိယာဓမ္မတအာကောဝိရောအရိယာဓမ္မိအဝိနိတောဆိုရင်တော့ဖြင့်ခန္ဓာကိုငါထင်ကြတော့မှာတရားရေးသေးသေးချာချာနာတရားရေးသေးသေးချာချာအထုတ်တော့ခန္ဓာကိုငါမထင်တော့ခန္ဓာကိုငါမထင်အောင်ကြိုးစားပြီးတော့တရားအထုတ်တရားနှလုံးသွင်းလို့ဒီလိုပြောတာနော်အဲ့တော့ခန္ဓာကိုငါလို့ထင်ရင်တော့ခန္ဓာနာတိုင်းငါနာတာပေါ့အဲ့တော့ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောတဲ့တရားစကားနဲ့ပြောရင်ကိုနာတိုင်းစိတ်နာတယ်အဲ့ဒါတရားနာထားလို့လားနာမထားလို့လားမနာထားပါဘူးတရားအထုတ်ထားလို့လားအမထုတ်ထားလို့လားအမထုတ်ထားပါဘူးတရားအာမထုတ်ထားတဲ့ပုဂ္ဂိုလ်ဒီတရားမြန်မြန်နာမထားတဲ့ပုဂ္ဂိုလ်ဒီတရားနဲ့အတွေ့အကြုံနဲတဲ့ပုဂ္ဂိုလ်ဒီကြတော့ကိုနာတိုင်းစိတ်နာတယ်ငါမှနာရလေခြင်းငါမှကျင်ရလေခြင်းငါမှကြိုက်ရခဲရလေခြင်းငါမှကြုံရလေခြင်းကိုနာတိုင်းပါနာတာစိတ်နာပါတယ်ဗျာအဲ့ဒါတရားအထုတ်မထားလို့ကိုရင်နဲ့တရားမရောက်သေးလို့ကိုကိုကိုတရားစစ်ချင်နေဆိုရင်ဒါနဲ့စရမယ်နော်အဲ့တော့ကိုနာတိုင်းစိတ်နာနေသေးတယ်ဆိုရင်ယင်တဲ့တရားရောက်မှုနေသေးတယ်။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတခါကြီးတဲ့ကိုသာနာ၍စိတ်မနာစေနဲ့။ဟောကိုသာနာ၍စိတ်မနာစေနဲ့ဆိုတာကိုကတော့နာမှာပဲ။အဲ့လိုကိုနာတဲ့အခါမှာစိတ်မနာအောင်ခြင်းရမယ်။တရားများများအထုတ်လေးလေးစိတ်နာမှုတွေကလျော့လေးလေး။တရားများများနာလေးလေးစိတ်နာမှုတွေယော့လေးလေးတရားများများကျင့်လေးလေးစိတ်နာမှုတွေကယော့လေးလေးအဲ့တော့တရားများများမကျင့်လေးလေးစိတ်နာမှုတွေကများလေးလေးတဲ့ကိုနာတိုင်းစိတ်နာတယ်တဲ့ပုထုဇဉ်ပုဂ္ဂိုလ်ဒီတရားအမထုတ်ထားတဲ့ပုဂ္ဂိုလ်ဒီကြတော့ကိုလေနာတယ်စိတ်လေနာတယ်တရားအမထုတ်တဲ့ပုထုဇဉ်ဒီကြတော့ကိုလေနာတယ်စိတ်လေနာတယ်ယေဇောဘုရားရှင်ကိုရောမြတ်ကြီးများကြတော့ကိုရောနာတယ်စိတ်တော့မနာတော့ဘူးယဟနာပုဂ္ဂိုလ်ကြီးတွေကြတော့လည်းပဲအတူတူပဲတဲ့ကိုသာနာတာစိတ်မနာတော့ဘူးတဲ့ဘာဖြစ်လို့လဲကိုဘလောက်နာနာအဲ့တော့ဘုရားယဟနာများကတရားကိန်းနေတာဆိုတော့သူတို့ကကိလေသာတွေလည်းမရှိတော့ဘူးဆိုတော့မဖြစ်တော့ဘူးတဲ့တိခာပုဂ္ဂိုလ်ကြီးကြတော့တိခာပုဂ္ဂိုလ်ကြီးကြတော့ကိုနာတယ်လဲကိုနာတယ်လဲမဟုတ်ဘူးစိတ်နာတယ်လဲကိုနာတယ်စိတ်နာတယ်လို့ပြောလို့လည်းမရဘူးတဲ့တိခာပုဂ္ဂိုလ်ကြီးကတော့အဲ့တော့ထားလိုက်ပါတော့လူရင်းကတော့ဖြင့်ကိုသာနာ၍စိတ်မနာစေနဲ့တဲ့ကိုသာနာပြီးတော့စိတ်ကိုသာနာပြီးတော့စိတ်မနာစေနဲ့တဲ့ကိုနာတိုင်းစိတ်နာမယ်ဆိုရင်တဲ့ဘာဖြစ်တယ်လဲလို့မေးရင်ကိုနာပြီးတော့စိတ်နာတာနဲ့နောက်ကဆက်လာတဲ့အကျိုးဆက်ကဒုက္ခပရိဒီဝဒုက္ခဒေါမနတဥပါယတာလာပြီကိုကခန္ဓာ၅ပါးယုံနဲ့၂ပါးရဲ့အပေါ်မှာတဲ့ခန္ဓာကိုခန္ဓာလို့မမြင်မင်းနဲ့ငါလို့သွားမြင်နေငါလို့သွားမြင်တော့ဒိဋ္ဌိမကပ်ဘူးလားမကပ်ပါဘူးဗျာအဲ့တော့ခန္ဓာရဲ့အပေါ်မှာဒိဋ္ဌိနဲ့သွားဆွဲတယ်ဒိဋ္ဌိနဲ့သွားဆွဲတော့ငါလို့မြင်နေငါလို့မြင်တဲ့အခါကျတော့ဒီကိုနာတာနဲ့စိတ်ကလည်းနာတယ်စိတ်ကနာတော့တောကစိုးရင်ရတယ်ပရိဒေဝငိုကြွေးရတယ်ဒုက္ခကိုဆင်းရဲရတယ်သောမနတာစိတ်ဆင်းရဲရတဲ့ဥပါယတာပြင်းပြင်းထန်ထန်ပူလောင်မှုတွေဖြစ်တယ်။အဲ့ဒီလိုဖြစ်တာဒီကိုနာတိုင်းစိတ်နာလို့ကိုနာပင်နာညာတော့လည်းပဲစိတ်မနာအောင်ကျင့်နိုင်ကြတဲ့တရားဒဂမတွေကြတော့ဒီခန္ဓာရဲ့အပေါ်မှာခန္ဓာရဲ့အဖြစ်သဘောနဲ့ပဲဂျုံဂျုံအပြက်သဘောနဲ့ပဲအဂျုံဂျုံအဲ့တော့တတိထားဝရိယဆိုင်ပြီးတော့ရှုမှတ်နေမယ်ဆိုရင်ဒီခန္ဓာ၅ပါးယုံနဲ့နှစ်ပါးအလုံးကဘယ်ခန္ဓာပဲကြည်ကြည်ဖြစ်ပြီးတော့မပြက်ဘူးလားမပြက်ပါဘူးခင်ဗျာဖြစ်ပြီးတော့ပြက်တယ်ဆိုကြတဲ့ကမြဲလို့လားမမြဲလို့လားမမြဲဘူးပါခင်ဗျာမမြဲဘူးဆိုတော့အိဋ္ဌာလားအိဋ္ဌာလားအိဋ္ဌာပါခင်ဗျာအိဋ္ဌာတရားတွေမှန်သမျှချမ်းသာသလားဆင်းရဲသလားဆင်းရဲပါခင်ဗျာဒုက္ခလားဒုက္ခလားဒုက္ခပါဗျာအဲ့ဒီဒုက္ခတရားတွေမှန်သမျှမကြုံညင်ပါဘူးဆိုလို့ရမလားမရပါဘူးဗျာအတ္တလားအနတ္တလားအနတ္တပါဗျာမမြဲတာကအိဋ္ဌာဆင်းရဲတာကဒုက္ခအဆိုးမရကိုယ်မပိုင်တာလေးကအနတ္တပါဗျာလက္ခဏာဘယ်နှပါ၃ပါဗျာအေခန္ဓာဉာဏ်ဆိုင်ပြီးတော့ကြိုးစားအားထုတ်တော့ဖြစ်ပြီးပြည့်တယ်ဆိုတာမထင်ရှားဘူးလားမထင်ရှားပါဘူးဗျာဖြစ်ပြီးပြည့်တယ်ဆိုတာကထင်ရှားပြီဆိုရင်တော့ဖြစ်ပြက်ကဗာသစ္စာဒုက္ခသစ္စာပါဗျာတိတဲ့ဉာဏ်ကဒုက္ခသစ္စာပါဗျာတိရာကဒုက္ခသစ္စာပါဗျာန
နောင်ခန္ဓာမလာတာကသောတာသစ္စာပါဗျာနိရောဓသစ္စာကိုမျက်မှောက်ပြုသွားတာသည်တဲ့ဖြစ်ပြီးတော့ပျက်စီးတဲ့ရုပ်တရားနဲ့နံတရားရဲ့သဘောတရားရဲ့အပေါ်မှာဖြစ်ပြီးပြက်တာကိုငါလို့ရှုတာလားဒုက္ခသစ္စာလို့ရှုတာဒုက္ခသစ္စာလို့ရှုတာပါအေးဒုက္ခသစ္စာလို့ရှိလိုက်ရှုလိုက်တဲ့အခါကျတော့ဖြစ်ပျက်ကဘာသစ္စာဒုက္ခသစ္စာရှုတဲ့ဉာဏ်ကသီရာကဒုတိယသစ္စာပါဗျာနောင်ခန္ဓာမလာတာကနိရောဓသစ္စာပါဗျာနိရောဓသစ္စာကို၄ချိန်တိတိမျက်မှောက်ပြုနိုင်သည့်အထိကြိုးစားပြီးတော့ကျင့်ကြံကြိုးကုပ်ပွားများအားထုတ်သွားမယ်ဆိုရင်သောကမီးတွေလည်းမလောင်တော့ဘူးပရိဒေဝမီးတွေလည်းမလောင်တော့ဘူးအဲ့တော့ဒုက္ခမီးတွေဒေါမနတမီးတွေဥပါယတအစရှိတဲ့တဆက်တတိသန္တရာမီးတွေအပြီးငြိမ့်သွားပြီဒါဆိုရင်တော့ကိုနာကြိုက်တဲ့လောက်နာဘလောက်ပဲနာနာစိတ်ကမနာတော့ဘူးကိုဘလောက်နာနာစိတ်မနာတော့ဘူးအေးအဲ့ဒီလိုကိုနာပြီးတော့အတက်နိုင်ဆုံးစိတ်မနာအောင်ကျင့်နိုင်အောင်နဲ့မကြိုးစားရမှလားကြိုးစားမှာကြိုးစားရမှာပါဗျာအေးအဲ့လိုဒါကြီးကမ္မကြီးဒေါ်ကြီးကကိုကိုတိုင်းဝိပဿနာတရားသစ္စာတရားတွေကိုကျင့်ကြံကြိုးကုပ်ပွားများအထုတ်နေတာနှစ်ပေါင်းမြောက်များစွာဆိုတော့အလူမကြီးနဲ့တကွဓမ္မမိတ်ဆွေတရားနာပရိသတ်တွေကိုဒီကနေ့တရားနဲ့ကျေးဇူးဆက်လိုက်တဲ့အတရားတွေလေကိုနာနာရဲ့စိတ်နာပါတယ်ဘယ်နေရာရောက်ရောက်ဘယ်လိုပုံကိုယ်တွေနဲ့ပဲတွေ့တွေ့အဲ့တော့မိမိတို့အမြဲတမ်းအဲ့ဒီလိုလေးလေ့ကျင့်နိုင်အောင်မကြိုးစားရမှလားကြိုးစားမှာကြိုးစားရမှာပါဗျာအဲ့ဒီလိုအလေးကျင့်လုပ်သွားရင်တဖြည်းဖြည်းနဲ့တရားမတက်မှလားတက်မှလားတက်မှာပါဗျာအဲတရားတက်ခြင်းနဲ့ဆိုရင်ကိုယ်သာနာ၍စိတ်မနာစီနဲ့စိတ်မနာအောင်ခြင်းတရားများများအထုတ်ရင်အဲ့ဒီအနေထားမရောက်မှလားရောက်မှလားရောက်ပါပါဗျာအေးတရားနည်းနေသေးရင်တော့အဲ့ဒီအနေထားရောက်မှမဟုတ်သေးဘူးဒါကြောင့်လူသေးတယ်ဆိုရင်ပို့ပြီးတော့ကြိုးစားရမယ်အတနိုင်ဆိုကိုခန္ဓာကိုဉာဏ်ဆိုင်ခန္ဓာကနာရဲဆိုတာနဲ့ငါမှနာရလေခြင်းဆိုရင်ဒါတရားမရောက်သေးဘူးလို့သိတယ်လို့ပြောရမယ်နော်အဲ့တော့အတနိုင်ဆုံးကိုသာနာ၍စိတ်မနာစေနဲ့ဆိုတာကိလေသာမဖြစ်အောင်နေလို့ပြောတာနော်ကိုနာတိုင်းနာတိုင်းဘာမှဖြစ်အောင်နေကိလေသာမဖြစ်အောင်နေတခါတရံကြတော့ကောင်းတဲ့အာယုန်နေနဲ့တွေ့ရင်လောဘကိလေသာဖြစ်တယ်မကောင်းတဲ့အာယုန်နဲ့တွေ့ရင်ဒေါသကိလေသာဖြစ်တယ်တခါတရံအမှုမဲ့အမှတ်မဲ့နေရင်မောဟကိလေသာဖြစ်တယ်ဘယ်ကိလေသာမှမဖြစ်အောင်နေလို့မြတ်စွာဘုရားဟောလို့ရင်တော့သဘောကြရင်လောဘကိလေသာတွေလာတယ်သဘောမကြရင်ဒေါသကိလေသာတွေလာတယ်ဖယားမိတရားမိဆိုရင်မောဟကိလေသာတွေလာတယ်တဲ့အဲ့တော့ကိလေသာမဖြစ်အောင်နေလို့မြတ်စွာဘုရားကဆုံးမလို့ရင်ဖြစ်တယ်အေးဒါကြောင့်အခုလို့အချိန်ခါမှဆိုလို့ရှိရင်ဘယ်မှအပြင်းမသွားရဘူးဆိုရင်ကိုယ်အိမ်မှာကိုယ်နေရင်းနဲ့လေ့ကျင့်ရင်မကောင်းဘူးလားကောင်းပါရဲ့ဗျာဘယ်လိုလေ့ကျင့်ရမလဲကိုယ်သာနာ၍စိတ်မနာအောင်လေ့ကျင့်ရမယ်ကိုယ်သာနာပြီးတော့စိတ်မနာအောင်လေ့ကျင့်သွားမယ်ဆိုရင်တကယ်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့တပည့်သားများပိသသွားပြီဆိုတော့အလွန်အင်မတန်မှဝမ်းသာစရာမကောင်းဘူးလားမှန်ပါတယ်ဗျာအေးဒီကနေ့တနေ့တာနှစ်ရက်တိုင်တိုင်စွမ်းခဲပွဲဘောဇင်းတို့ကိုကိုကိုတိုင်းမလာပေမဲ့လို့တောင်းကြလာနေလန့်ပြီးတော့လှူဒန်းတဲ့အလုဒန်းကြီးကမှဤတော်ကြီးကြီးနဲ့မိသားစုတွေဤတရားဒေသနာကိုနာယူကြီးညူနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးတို့ကိုလည်းပဲဒီကနေ့ဓမ္မလက်ဆောင်တရားလေးတစ်ပုဒ်ဟောပြပေးလိုက်ပါတယ်ပါတရားကိုယ်သာနာ၍စိတ်မနာစေနဲ့ဆိုတဲ့တရားလေးကိုနားကြားပြီးတဲ့အချိန်ကစပြီးတော့အဲ့ဒီအတိုင်းချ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 င်းကြိုးကုပ်ပွားများအားထုတ်၍ကိုယ်သာနာပြီးတော့စိတ်မနာနိုင်ရတဲ့တကယ်အရိယာသရောဇဉ်ကြီးများဖြစ်ကြပါစေလို့ဆန္ဒပြုရင်အပမာဒိနာမမီမလျောမပေါ့မတန်ထက်တန်သောအပမာဒတတိတရားဖြင့်တံပါဒိဋ္ဌကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း